မင်္ဂလာပါရှင်။စီအန်အိုင်သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ဒုတိယပို့ချုပ်ကြီးရာပြင်းနဲ့နိုင်ငံရေးပါတီတွေတွေ့ဆုံဆွေးနွေးကြမယ်ဆိုတဲ့သတင်း။ရုရှားကဆေးလုထားတဲ့စစ်ရေးမဟာမိတ်မစ်ရှင်တောင်ဝင်းထန်းဆောင်နေသူအရာရှိ၈ဦးကိုနေတိုးကနှင်ထုတ်လိုက်တယ်ဆိုတဲ့သတင်းတွေအပအဝင်နောက်ဆုံးရပြည်တွင်
ဒီနေ့ကတော့ဒီနေ့ပြည်သူ့ကိုရှုစားလိုက်ရအောင်ပါ။ မြို့ရာစီလုံးညညရင်းနဲ့ငင်းချိုင်းဖော်ဆောင်ညိုင်းကော်မတီSPNC ဥက္ကဋ္ဌဒုတိယဖော်ချုပ်ကြီးရပြင်းနဲ့နိုင်ငံရေးပါတီအစုအဖွဲ့များအောက်တိုဘာလ9ရက်နေ့တွင်နေပြည်တော်၌တွေ့ဆုံရင်းဆွေးနွေးကြမယ်လို့နိုင်ငံရေးပါတီများကဆိုပါတယ်။အဆိုပါတွေ့ဆုံမှုတွေရက်တန့်နေတဲ့ငင်းချိုင်းလုပ်ငန်းစဉ်များပြန်လည်ဖော်ဆောင်ရင်းနဲ့87နိုင်ရေးကိုအဓိကဆွေးနွေးကြမယ်လို့သိရပါတယ်။လိစုအမျို
ဒီဖြစ်စီကြတဲ့ NSPC အနေနဲ့လုပ်ငန်းတွေဆောင်ရွက်နေပုံတွေဒီအစည်းအဝေးခေါ်တဲ့လိုပဲယူဆပါတယ်ခင်ဗျာကျွန်တော်ဒီငင်းချမ်းရေးဖြစ်စီချမ်းပြီးတော့ရှင်တန်းဆောင်ရွက်နေပုံပေါ့ဗျာအဲအဲ့ဒီပေါ်လီပဲတည်ရတယ်လီဆိုမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒူးလေးပါတီဒီအော်တော်ဝါလာကိုရန်နေတွဲဆောင်ဆွေးနွေးပွဲတို့တက်ရောက်ပြီဖြစ်လို့ရှမ်းတိုင်းတိုင်းမြောက်ဒီမိုကရက်တစ
ကျန်တင်းရင်ရွတ်တင်းရင်အချမ်းအဲ့ဒါပြရမယ်ဆိုတိုင်းပြည်ကဟောင်းတိုင်းပေါင်းတိုင်းတင်ထားတာဟုတ်အက်စပီအန်စီဒီရှာနီအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီရခိုင်အမျိုးသားပါတီအမ်ပီပါဝင်အခြားသောနိုင်ငံရေးပါတီများကိုလည်းဖိတ်ကြားထားပါတယ်။ ထို့နောက်ရှမ်းနီမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဥက္ကဋ္ဌဆိုင်းထွန်းအောင်ကအစည်းအဝေးတက်ရောက်ရန်ဖိတ်ကြားမှုအလွန်နီးကပ်ခြင်းကြောင့်ပါတီတွင်ဆွေးနွေးဆုံးဖြတ်နိုင်ခြင်းမရှိသေးတယ်မတက်ရောက်တော့ဘူးလို့စီအန်အန်သတင်းဌာနကပြောပါတယ်။အလားတူရခိုင်မျိုးသားပါတီအေအန်ပီကလည်းမိမိတို့အနေဖြင့်အောက်တိုဘာ9ရက်နေ့တွဲဆောင်ဆွေးနွေးပွဲတက်ရေးမတက်ရေးကိုပါတီတွင်မဆုံးဖြတ်ရသေးကြောင
အဲ့ဒီကြတော့ကျွန်တော်တို့မစီရသေးပါဘူးဒါပေမဲ့ခန်းခန်းကြတာကတော့ငင်းချိုင်းကိစ္စပဲပါလို့ဆိုတော့ဘူချူကြီးရာညီကညမနိုင်ငံငင်းချိုင်းပေါ်ဆောင်မှုဟိုကော်မတီဥက္ကဋ္ဌလေးအဲ့ဒါကြောင့်ဖြစ်နိုင်ရှိကတော့ငင်းချိုင်းကိစ္စပဲထင်ပါတယ်ခင်ဗျမညင်းချိုင်းဖြစ်စဉ်တွေနိုင်ငံရေးပါတီအစုအဖွဲ့တွေပြည်တော်စုငင်းချိုင်းစွန့်လွှတ်မှုပို့တဲ့ကော်မတီယူပီဒီဂျေစီတွင်ပါဝင်လျက်ရ
နေတယ်လို့ဘီးနောင်ဆန်းကုန်းစီတိုင်းနေထံကသိရပါဗျ။သတင်းပြည်စုံကိုရှုစားလိုက်အောင်ပါ။တက်မှတ်အခြေခံရည်ညွှန်းစဘာအဖြစ်စဘာတင်းတရာကို7,400နှုန်းတက်မှတ်ထားပေမဲ့လက်ရှိမှာ16,000ကျော်ပေါက်ဈေးရှိနေတယ်လို့သိရပါဗျ။အခုလက်ရှိနေတာကတော့6,700နဲ့8,000ကျားလောက်ဆိုသွားမှာပေါ့အောက်မှာဒါတော့သူ့ကျပါမြင်းစားလိုက်တော့နေကွာဒီနေ့နေ့ဒီကတော့ဒီလိုအချင်းတွေတော့6,000အောက်မှာရှိတာပဲတော့ဒီနေ့ကတော့မြင့်နေတာပေါ့တောင်သူတွေကအခွင့်ရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့ကတက်မှတ်အချင်းကရည်ညွှန်းစဘာတွေကိုတင်းတရာကို9,400တက်မှတ်ထားကြောင်းအော်တိုဘာ6ရက်နေ့ကထုတ်ပြန်ထားပြီးတော့ပြီးခဲ့တဲ့နေ့မိုးစဘာရေတင်းချင်းစဘာအစိုးရကျက်4,000ခွဲတာပေါက်ဈေးရှိခဲ့ကြောင်းသိရပါတယ်လက်ရှိမှာစဘာတင်းတရာကိုကျက်6,000ကျော်အထိပေါက်ဈေးရှိနေတာဟာစိုက်ပျိုးရေးသွင်းအားစုဈေးနှုန်းတွေတက်မြေဩစာဈေးနှုန်းတွေအထွေထွေကုန်ဈေးနှုန်းတွေမြင့်တက်နေတဲ့အတွက်ဈေးတွေမြင့်နေတာဖြစ်နိုင်တယ်လို့ဗရင်တော်ဆန်ကုန်စီတိုင်းကတွက်ဖက်တွင်းရေးမှူးဦးအောင်နူဝင်းကရှင်းပြပါတယ်။အဲ့တော့မာကတ်ရဲ့ဟိုအလိုတိုင်းသာတွားတဲ့သဘောရှိပါတယ်။သူတို့သတ်မှတ်တာတော့သတ်မှတ်တဲ့ဈေးတိုင်းတော့ဟိုရှိပါ့မို့။ဒါပေမဲ့လည်းအပြင်မှာဝယ်လို့ရရောင်းလို့အပေါ်မှာမူတည်ပြီးဒီတိုင်းတွားနေကြတာလေ။အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့လည်းဒီချာတော့မပြောနိုင်ဘူးဗျ။အခုဝယ်လို့ရှိလို့ဟိုဒီကြရလို့ပဲထင်ရတာပါတောင်သူလူသမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့ရဲ့ထုတ်ပြန်ချက်မှာအခြေခံရည်ညွှန်းဈေးနှုန်းမှာအစိုးရက14,000ကျပ်ရှိပြီးအပြင်အမော်တဲခဲကင်းစင်ပြီးတည်င်း46ပေါင်ကိုက်စဘာတင်းတရာကိုသတ်မှတ်ထားတာဖြစ်ပါတယ်
Sego Pausia, Chigan Yinusbas in Oboma Shibaga, Sego Pausi, then where you jabone. Sego Pausia, a Chigan Yinusbas in no Oma Shibagale. A Chigan Yinusbas in no, then where you yame, Lutopian Sama Popia Tavare. A Lutta Matari, a Chigan Yinusbasia, Natana Sati, Musabane, Natana Sani, Lusabaro Dota Pietelu Diabare. Little Maria. The side there, but not the barrier, the in. ဒီစာရေးကလေးကိုထည့်တယ်ပေါ့နော်ဒီစာကြိုးစရိတ်တော့မရှိဘဲနဲ့ဟိုတိမ့်တရာရင်းလို့ရှင်တိမ့်တရာပြန်စုံလာလို့တိမ့်20ရင်းတိမ့်20ပြန်စုံလာလို့အဲ့လိုမျိုးပေါ့နော်အရှုံးနေနေရင်းဆိုင်နေရတဲ့ခက်ခဲတွေများစွာရှိတယ်ပြီးခဲ့2018နှစ်ထောင်ဆကိုခုနှစ်မှာအခြေခံရင်းညွှန်းစဘာတွေကိုစဘာတင်းတရာကိုဇန်9တိမ့်နှုန်းသတ်မှတ်ပေးခဲ့ပြီ2020နှစ်ထောင်20တင်မှာဇန်9တိမ့်20တောင်အထိရှိလာခ
Now that about an inne, Tolazi Pianle Jasin Lare a drap, Mabe Ziri Hale and Enge Jasin Lavare. Ayawadi Mabea, the dingo just chowed down Kunatangani, Kunatang Winsen at his hino minta Kayagani. A kuya bind day, Tolazi Pianle Jasin Lare a drap, Mabe Zi and Enge Pianle Jasin Dore, Lumima Kondue Mum Minti a pui, Aya Kondue Mubu Tanaga diavare. Mabezia, Audua Lia Niga Satemi and Hing and Jasin Dora Pietel with diavare. Lashigala dream people need it, Mabene, Bemusosi, a dejaha, Dolazi, a dejabo mother, a diga mutini apte at work. Mabe the dingo, that Conadon winches, he bowed a jetima, Dola Pimba, Bausiha, Zenatown Conia winching Pipido. A kuya binding, Dolazi, Zenatown winching can go Pianle Jasin Dora at work. Mabezi no Niha like by Jasin Dora Pietel with diavare. Mabezi no Nima, Audua Dianima, the dingo, that chowed down the town, Aya. Audua Niyama, that chowed down Lidong. Audua Don Yama, that chowed down Lidong, Aya. Audua Liyama, that chow down. Audua Nayama, that nga down the tongue, aya. Audua chow yama, that nga down little nayane. Digging Audua Corneyama, that nga down chow tongue, aya, she did look the avare. Looking at the dirt dema, in his name, a belu except Napia Kere Kalarima. Mabego, a fobi, piba, pussy. Bowsy, a minute, didn't drink Kayabido. A kundimale, a fobi, bowsy, minta lanji, she raja. Mabezi and Ninga Pianle Tella Nanji Shire Lule, Iago the Mubu Tanaga Kaman Tabari, Enia Suyaga, Mabene Bezing on Tin Quingo. A singa, Natano set the Kuni Audua, don't set the air tick now so tart tin to imbo. Begin as your binding at the mat tabi melee. Lashima, Dizimala, don't set the air tick to meet the map beta down in your tabari. See an idea in Hanai and Yanaga the Renigo selected Serbi Mabe Piabari. Rashaga Silo Tare, see ye Mahame Mission down in Tans on it to Yashisha Ugo. เดตุกะเนทุไลเตซวยตะเร็งโกติเสร็จไปบ่มั้ยยาอะตะละในสิสาเจ้าอพเวณีโดดิรัสเซียมาเซลโลทาดิเซยมหาเมย์มิชั่นตาวันทั้นส่องในดิชิอูโกเนทุกแก่จองเอวีตะเร็งตะบုံนึงด้วยอ่ะบะเรอโซวาชิอูดิทาวไลเอยาชิมะอะเพลเลวะลุกไกเนบีวอสโกทานะชุเดะลุกไกเนดิปะมานะทาทาวันแคมยาซ้อนส่องไลดิมะเพลจองเอวีตะเร็งทานะกะเสร็จละยีดาทาบะเรทาวไลเอยาชิมะโอมะจินญาทาเวณีโดเนลุเซ่วนเนดิรัสเซียมิชั่นชิอูโกอะติมะปิชิงโกยุบตึ้งไลจองณี
င်နေရောဖွဲ့ဒီရုရှားနိုင်ငံအများအသိမှပြတဲ့ရာဒူးရေတွက်ကိုလည်း20မှ30လို့ရှော့ချခဲ့ပြီးအဆိုပါဆုံးဖြတ်ချက်မှာယခုအော်တိုဝါလာကုန်တွေအကျုံးဝင်မှုရှိမရှိရှင်းရှင်းလင်းလင်းအသိပေးခြင်းမရှိသေးပါဘူး2014ခုနှစ်တိုင်းယူကရိန်းနိုင်ငံကပိုင်ဆိုင်သည့်ခရိုင်းမီးယားကျွန်းဆွယ်ကိုမော်စကိုကသိမ်းပိုက်လိုက်စဉ်ကတည်းကနေတိုးဖွဲ့နဲ့ရုရှားအစိုးရတို့ကြားဆက်ဆံရေးတင်းမာလာခဲ့ပါတယ်သူတို့ကြားရုရှား၏နျူကလ িয়ার ဒုံးကြီးတည်ဆောက်မှုနေတိုးဖွဲ့ဝင်နိုင်ငံများ၏ဝေဟင်ပိုင်နက်များထက်တို့တိုက်လေရင်ကျူးကျော်ပြန့်နှံ့မှုတို့ဖြင့်မကျေမလည်ဖြစ်နေခဲ့ကြပါတယ်သူတို့ချင်းတိကျတရားဝင်တွေ့ဆုံဆွေးနွေးမှုများမှာလည်းအကန့်အသတ်ဖြင့်ရှိနေခဲ့ပါတယ်ရုရှားပေါ်ထားရှိတဲ့နေတိုးရဲ့မူဝါဒကတတမဲ့လည်းရှိနေပါတယ်ရုရှားရဲ့ရန်လိုတဲ့လုပ်ရက်တွေကိုတုတ်ပြန်ရမှာကျွန်တော်တို့ကအဟံအသားနဲ့အကာအကွယ်ကောင်းအောင်လုပ်ခဲ့ပါတယ်အချိန်ထဲမှာပဲနှစ်တာရပြည့်သွားတဲ့တွေ့ဆုံဆွေးနွေးမှုတွေကိုလည်းကျွန်တော်တို့လမ်းဖွင့်ထားပြီးသားပါလို့အမီမဖော်လိုလိုနေတိုးရရှိသူက AV သတင်းဌာနလို့ဆက်လက်ပြောကြားခဲ့ပါတယ်နေတိုးနဲ့ရုရှားတို့တွေ့ဆုံဆွေးနွေးရေးဖြစ်ပြီးနေတိုးရုရှားကောင်စီဖိုရမ်မှာလက်တော်ရပ်တန့်နေဆဲဖြစ်ပါတယ်ပြခဲ့တဲ့ဆက်ရှိလာကလေးကနေတိုးရုရှားကောင်စီအစည်းအဝေးထပ်ခေါ်ဖို့နေတိုးကအဆိုပြုခဲ့ပြီးမှလည်းအဆိုပါအဆိုပြုချက်ကအထမမြောက်ခဲ့ပါဘူးလို့နေတိုးရရှိသူကဖြည့်စွက်ပြောကြားခဲ့ပါတယ်အာဖဂန်သမ္မတဟောင်းဟာတိုင်းပြည်ကထွက်ပြေးသွားခဲ့စဉ်ကသူနဲ့အတူဒေါ်လာတန်ပေါင်းများစွာယူဆောင်သွားတဲ့အပေါ်အမေရိကန်ကစုံစမ်းဖော်ထုတ်သွားမယ်လို့ပြောဆိုလိုက်ပါတယ်အာဖဂန်သမ္မတဟောင်းအာရှရက်ဖ်ကာနီဟာတိုင်းပြည်ကထွက်ပြေးစဉ်မှာသူနဲ့အတူဒေါ်လာတန်ပေါင်းများစွာယူဆောင်သွားကြောင်းဆွဆွဲချက်တွေကိုစုံစမ်းဖော်ထုတ်သွားမှာဖြစ်တယ်လို့အမေရိကန်အထူးစစ်ဆေးရေးအရာရှိချုပ်ဂျွန်ဆိုပကိုကအောက်တိုဘာ6ရက်မှာပြောကြားခဲ့တယ်လို့ Channel News Asia website မှာရေးသားဖော်ပြထားပါတယ်။တမရဟောင်းကာနီဟာတွေးထွက်တန်ရုံမှုရှောင်ရှားဖို့အကြောင်းပြပြီးကပူးမျိုးတော်ကထွက်ပြေးသွားခဲ့ပြီးတော့
ตัวเนี่ยดูเมื่อที่อเมริกาอุ้มยาชูซองตัวเกเรสุดเลยสุดเสียเช็ดที่นี่กูตัวกันยิ่งสังเกตไปเลยแต่เมื่อไรที่เจ็บเป็นมือชีนี่เสียพิบิโรอเมริกันทุ่งเสียเยียชิจูจุนสูบกู้เยอพยกูเสียมุ่งส่งแค่แต่งอ่อนสังเวียพุอเมริกันกงเกียกะตัวเว็บเสียขันทับไปเลยออกัสลาลาเล่บ้าเองกับบุญยุสิจิพงกูอิสลามิสต์ตัวจ่ายพิจเดตตาลีบันในวันยาวติงไปเข้มมือจังแต่เมื่อห้องการนี้ฮะข้าขาดที่ที่เว็บแพร่พิจเดตแข่งเกียร์รับ จะแสดงมาเป็นอัฟกานเปลี่ยนเลยที่สาวยิ่งตัวอเมริกันทุ่งเสียยิ่งชิจุจุนสูบกู้ยิ่งหงายเลยอัฟกานสิบเอ็ดนี่เลยจะเข้าไปเมื่อไรตาลีบันอนาคตมุ่งจะยำทิ้งเบาอักรีไลซามุเนซิมันคังเวมุอัมาริจาวอเมริกันรู้ยิ่งอัฟกานซิมันเก่งจะชงเขยาระฮะอันอันที่สามเขาจังกับผู้พิมพ์ยิ่งกูนี่เรื่องนี้ก็จิจเจอเขยาเลยชิจุบกูก้าอัลลอฮ์ดอนนั่งใจกอมดีและเอามาชีเดซับกอมดีที่คู่กูเปลี่ยนไปเลยอักูกาละกงเกียร์ลอดจานาหมู่เลยฮะ อเมริกันอัฟกานก็โชว์ทุยสาสุขความลามุเน่ชี้สะตัวเมลันจังกูสังเกตเห็นนี่เดลลดอลลงเงินที่คุปเชปารีลดอลลนี่ทามาอเมริกันเนี่ยน่าอุ้งสูงในเงินวิฮะอัฟกานกูปีอันนี้จะกูนี่อัลลงนี่บังกูเช็ดดาวท่าเซ็ปเชปารีเซียนไอเดรนท่านายน่าสงเดรนจะบอกอันนี้เนี่ยที่ยุ่งในไต้หวันเสียดีมาในใจมาไต้หวันธรรมดาเนี่ยเป็นเต็มแบบด้วยส่งเขจาวารีเดรนพิจารณ์กูจะสับปีไรบารี ปกติแล้วดอกยางเลยจะใช้ได้บ้างเพียงแต่สิ่งนี้ลดดอกไม่ดีฮะไต้หวันยังคงยาวชิลากันไปด้วยไต้หวันธรรมดาใช้เอวันเนี่ยเอาดูบางคนเนี่ยนี่มาด้วยส่งเขยลูกเอพิเดรนทานางาชิตาพบยาทาวารีเอริเอ็มดีฮะที่จะเอาชมูชินเนี่ยไต้หวันเนี่ยเดียวดูเป็นแทนเดมานี่เลยใครจะมาไต้หวันจุ่มบอกยาวชิลาลับเช็ดลูกเอพิกาชิตาทาวารีด้วยสมมุติแต่งงานไต้หวันธรรมดากับอเมริกาเพื่อจะเข้าไปไต้หวันเป็นเด็กเสียงยิ่งมาชิบากันเลยจริงๆก็ว่ายืนหุ่นจี
ကျွန်တော်တို့ကအခုလိုမျိုးအကြမ်းမာရေးအဖွဲ့WHO ကဲ့သို့နိုင်ငံတကာအဖွဲ့အစည်းတွေထံကိုပါဝင်နိုင်ဖို့ထောက်ခံပေးရေးအတွက်ကျင်းသစ်စီးနှီးကဥဆောင်ကြိုးပမ်းပေးခဲ့ပြီးတော့ကျေးဇူးတင်ရှိပါကြောင်းသမ္မတဆိုင်အင်းဝမ်ကပြောကြားခဲ့တာပါ။တရုတ်ဟာထိုင်ဝမ်ကိုသူတို့ရဲ့ပိုင်နက်အဖြစ်မှတ်ယူထားပြီး ပြင်သစ်တရုတ်ဆက်ဆံရေးကိုအနောက်ရှက်ဖြစ်စေခဲ့တယ်လို့ပါရီမြို့မှာရှိတဲ့တရုတ်သံရုံးကထုတ်ပြန်ခဲ့ပါတယ်။ပြင်သစ်ကာကွယ်ရေးဝန်ကြီးဟောင်းနဲ့အခုစီးနှင်းအမတ်ဖြစ်သူအာလင်ရစ်ချက်တို့ဟာတခြားလွှတ်တော်အမတ်၃ဦးနဲ့အတူသူတို့ရဲ့၅ရက်တာထိုင်ဝမ်ခီးစဉ်အတွင်းထိုင်ဝမ်အစိုးရရဲ့စီးပွားရေးနဲ့ကျန်းမာရေးဌာနတွေကအဆင့်မြင့်အရာရှိတွေတရုတ်ပြည်မှကြီးရေးရာထိုင်
ဒီစိုက်တဲ့ပေါ့နော်စံပါအဖြစ်လွတ်တော်အမတ်တွေဟာ၃နှစ်တချင်ရွေးချယ်တင်မြောက်ခံရပြီးကျင်းသစ်ထိုင်ဝမ်ချစ်ကြည်ရဲ့တစိတပိုင်းအဖြစ်လွတ်တော်အမတ်တွေအနေနဲ့တရားရုံးလေးရှိတဲ့ခရီးစဉ်လို့လည်းသိရပါတယ်။ CNN သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးပေးကြတဲ့ပရိသတ်များအားလုံးပဲတရားပြောရှင်တဲ့နေ့လေးတွေကိုပိုင်ဆိုင်နေကြပါစေရှင်။